Ladies and gentlemen, kan song ka hacker and cracker my name is wifer ဒီသင်္ကန်းမှာ miss you ကျွန်တော် controller နဲ့ပတ်သက်ပြီးတော့နောက်တစ်ခုထပ်တင်ပေးမယ်နောက်တစ်ခုကကျတော့ကျွန်တော် i parameter ရေလမ်းပို့တော့အစောကကျွန်တော် parameter ပို့ခဲ့လဲ miss you မြင်တဲ့အတိုင်းပဲလေပို့ဆဲရမှာတဲ့ကျွန်တော် id 20နဲ့ post time တဲ့ earlier if we allow ပဲ tutorial ကိုခေါ်ခဲ့ရင်ဆိုကျွန်တော်အဲ့လိုပြောခဲ့ရမှာလားအခုကျွန်တော်အဲ့လိုလည်းလမ်းပြောကြည့်အောင်ဒီမှာ raw မှာ static member ငတ်တဲ့ပို့စကိုခေါ်ပြီးတော့ပါရာမီတာနှစ်ခုပါမယ်ပထမတစ်ခုကြိုက်တာပေးဒီမှာကျွန်တော်တို့ကြိုက်တာပေးဆိုတော့ဒီမှာတော့မြင်းသောရဲ့နောက်မှာပို့စင်မြင်းသောနောက်မှာကြိုက်တဲ့ပါရာမီတာလားအဲ့ဒီပါရာမီတာကိုကျွန်တော်ကအာ name ဖြစ်ဖန်လိုက်မယ် user name ဖြစ်ဖန်လိုက်မယ် user name ဖြစ်ဖန်လိုက်မယ်တကယ်တော့အဲ့လိုမလုပ်တဲ့ဦးတော့ဒီလို sensitive data ရဲ့အဲ့လိုမပြတဲ့ဦးဒါပေမဲ့ကျွန်တော်ဥပမာပြရတယ်အဲ့တော့ပြီးတော့နောက်တစ်ခုထပ်ပို့လာရင်ကြိုက်တာပို့တဲ့ခေါင်းကျွန်တော်က password အဖြစ်ဖန်လိုက်မယ်လို့ပြောမယ်အဲ့ဒါဆိုဒီမှာတစ်ချက်ကြည့်အောင်ကျွန်တော်ကနေ့နေရာမှာကျွန်တော်က WFE ရ Wi-Fi password နေရာမှာ1133လို့ပြောလိုက်တယ်။ဟုတ်ပြီနော်။အဲ့လိုနောက်ပို့ရတဲ့ဒီကောင်လေးကိုက်ကြီး Wi-Fi ကိုက်ကြီး Wi-Fi ကျွန်တော်ကဘာလုပ်မလဲဆိုတော့ controller တစ်ခုခေါ်ရမယ်။ controller ဆိုကျွန်တော်က post controller ပဲရှိသေးတော့ post C1 တရားဝအလိုင်းရ controller ကိုလမ်းခေါ်မယ်။အဲ့ထဲမှာကျွန်တော်ဘာ method ကိုခေါ်မလဲဆိုတော့ coupon method ကိုခေါ်မယ်။ coupon method အဲ့ coupon method ရှိရတယ်ကျွန်တော်ဖြတ်လိုက်တော့မဖြတ်သေးဘူး coupon method ဟုတ်ပြီ။အဲ့တော့ဟုတ် coupon method တော့ဟုတ်တယ်ကျွန်တော်အရင်ကလိုဒီမှာအရင်ကဆိုကျွန်တော်ကအော်ဘာအနေနဲ့လောက်တော့အရင်ကတော့ကျွန်တော် closer အနေနဲ့ဟိုဒီလူလေးလာလောက်တာအကေအမြအပြည့်တက်က post မြင်းစာအဲဒီလိုပဲ user name ထည့်ခဲ့ရဆိုရင်ပြီးရင်ကျွန်တော်ကအာ PSSW ကဒီ password ထည့်ခဲ့ရဆိုရင်ကျွန်တော်ဘာလုပ်လဲ closure function ကနေပြီးတော့ဘာလုပ်လိုက်လဲ parameter အနေနဲ့ $ user နဲ့ user name နဲ့ $PSSW ကဒီ password ကိုခေါ်ရမလားတခြားတဲ့မဟုတ်ဘူးဗျာဒါမျိုးကျွန်တော်လုပ်ခဲ့တာလေနော်ပြီးကြမှာကျွန်တော်ကအဲ့ဒါကိုအဖြေထုတ်ပြီးတာအဲ့ဒါဆိုကျွန်တော်အခုကြတော့controller တွေကြတော့ဘယ်ဟိုကျွန်တော်ကတပ်ပူလမ်းပို့မလဲပို့ကြရမလို့ပေါ့ controller မှာ controller ရဲ့ coupon function ကနေ user name နဲ့ password ကိုအလွယ်တကူလာဖမ်းယူနိုင်မယ်လမ်းဖမ်းပြရမယ်ကျွန်တော် number 1 parameter $ username number 2 parameter password ပြီးရင်ကျွန်တော်ကရလာတဲ့ basic coupon method of controller and user user name x ဆိုပြီးတော့ user name မှာကျွန်တော် h1 ထည့်မယ်ပြီးရင် $ user name နဲ့ user name ပြီးရင်ကျွန်တော်ကထပ်ပြီးတော့ enter ခေါ်ပြီးတော့ပြေချာမယ် and PASSW password x ဆိုပြီးတော့ h1 tag ခံမယ်ဒီမှာမှာ $ PASSW password တုံးလိုက်နော်အဲ့တော့လက်တွေ့ကျွန်တော်စမ်းကြည့်ရင်ဟိုမှာလာ enter ခေါ်လိုက်တယ် I'm a coupon method of port controller and username is wifi and password is 123123 incredible မယုံနိုင်ကြကောင်းအောင်လွယ်ပါတယ်နော်အဲ့တော့ဘာလုပ်လိုက်တာလဲကျွန်တော်တို့ကဘာလုပ်လိုက်တာလဲဆိုတော့ကျွန်တော်ပါရာမီတာတွေပါပို့လာခဲ့မယ်ဆိုရင်၎င်းပါရာမီတာတွေကို Harry Post Controller ရဲ့ coupon method ကနေဖမ်းမယ်လို့ပြောတာအဲ့တော့ coupon method မှာကျွန်တော်ကပို့လာတဲ့ပါရာမီတာဒုတိယနှစ်ခုကိုရလိုက်မယ်အဲ့ဒီပါရာမီတာနှစ်ခုကိုကျွန်တော်ကလာပြီးတော့ user name နဲ့ password အဖြစ်ဖမ်းတယ်ဒီမှာ pairwise နေရ user name ကိုပထမပါရာမီတာဖြစ်တဲ့ဒီကောင်ရောက်လိုက်မယ် password ကကြတော့ဒုတိယပါရာမီတာဖြစ်တဲ့ dollar sign password ကိုရောက်လိုက်မယ်အမှန်မှာကျွန်တော် return ဆိုပြီးတော့ I'm a coupon method of post controller အ username x ဆိုပြီးတော့ဒီက primary parameter ဖြစ်တဲ့ username ကိုခေါ်ပေးတယ်။ပြီး and password is ဆိုပြီးတော့ဒုတိယ parameter ဖြစ်တဲ့ password ကိုခေါ်ပေးလိုက်တယ်။အမှန် incredible အလုပ်ဖြစ်သွားတယ်။နော်။ဒါမျိုးလမ်းပို့တာပါ။အဲ့တော့ကျွန်တော်တခုပဲပို့မယ်ဆိုရင်တခုပဲပို့ဖို့တစ်ပိုင်းပဲပို့ဖို့ရတာ။တစ်ပိုင်းပို့လို့မရဘူး။တစ်ပိုင်းပို့လို့ဆိုမရှိဘူး။ Okay wifi ပဲပို့မယ်။ wifi ပို့လို့ကျွန်တော်ကကြိုက်တာနဲ့ဖမ်းပြ။နာမည်ကကျွန်တော်တို့ကြိုက်တာပေးလို့ရတယ်။မ username လို့ပေးရမှာလို့ ID လို့ပေးရမှာမဖြစ်ဘူး။အဲ့ဒီနေရာမှာဘာရောက်လာပါမလဲပထမပါရာမီတာလို့ပြောရပထမပါရာမီတာဖြစ်တဲ့ Wi-Fi ရောက်လာပါမယ်ဟိုကြိုက်တဲ့နာမည်ပေးလို့ဒါပေမဲ့အထိပ္ပယ်ရှိရင်တော့ပူကောင်းတာပေါ့အဲ့တော့ပါရာမီတာတစ်ခုတည်းပို့ရဲဆိုတော့ post controller ရဲ့ခေါ်ခံထားရတဲ့ coupon method မှာလည်းပါရာမီတာတစ်ခုတည်းဖမ်းပါပေါ့ကျွန်တော်ကဒီမှာလာပြီး DT လို့ဖမ်းလိုက်မယ်ဒီမှာဘာနဲ့ပို့တော့ ID နဲ့ပို့တော့ ID နဲ့ပို့တော့ကျွန်တော်က DT လို့ဖမ်းတာဖမ်းကြည့်မယ်တော့မိတ်ဆွေကိုကြည့်ထားတော့မာလာမှန်လားဆိုတော့ $ DT ဆိုပြီးကျွန်တော်ဖြည့်ထုတ်လိုက်မယ်ပြီးရင်ကျွန်တော်က double quote နဲ့ semi quote နဲ့ပေးလိုက်မယ်ပြီးရင်ကျွန်တော်မှာလာပြီးတစ်ချက် wifi ပဲ under count နိုင်ရရင် I'm a coupon method of post controller a username is wifi ကျွန်တော်လမ်းပို့တာကဘာလဲလမ်းပို့လဲ id နဲ့လမ်းပို့တယ်ကျွန်တော်ကဖမ်းကြတာဖမ်းလို့ရတယ်ချက်ပြန်နာမရှိဘူးဒီနာမည်ကိုကျွန်တော်ကပြောင်းပြီးဖမ်းတာဘယ်လိုဖမ်းဖတ်ရလဲနော် oop incredible limit ပဲရှိသေးတယ်ကွယ်အားညောင်းနေပြီကျွန်တော်တင်ကတော့ဆယ်ခုလောက်ပါပြီနော်စေကူခုမစေမနီရစေကူလုပ်ပြီးွားကျွန်တော်မကြိုက်လို့ပြန်ဖြတ် This is the kind of job ရရှင်းပြအောင်မယ်ပဲကျွန်တော်လာကြည့်နေဘယ်နှခန်းပြီးပြီလဲ This is the online was အလားကတော့မလားစနစ် item စနစ်ခန်းအောင်ပြီးွားရင်အခုတစ်ခုလဲဆိုရင်13ခန်းအဲ့ဒါဆိုနောက်တစ်ခုကြာရင်ကျွန်တော်ဘာတင်ရမလဲဆိုတော့နောက်တစ်ခုကျွန်တော် template တင်ရအောင်မယ်ထင်တယ်
โอเคอันนี้ทีนี้คือว่าจะเราเยลูยาได้ออมมีสวนได้เนาะคือบาเตียแล้วก็จะจีไล่เอามั้ย Texas tree I cool Michelle 540 white cube PHP larval finish to using controller controller အသုံးပြုပုံနဲ့ခုပဲတည်နေပြီ controller အသုံးပြုပုံအဲ့တော့ကျွန်တော်က controller အသုံးပြုပုံမေးစုကိုနောက်တစ်ခေါက်ထပ်ပြောပါမယ် controller မှာကျွန်တော်က core function ကိုဖြတ်လိုက်တယ်ပြီးတော့ကျွန်တော်ကလည်းဖြတ်ချလိုက်တယ်အကယ်များပြိတက်ကအရင်က close off function နဲ့သုံးလုံးရလို့ပဲ pattern mode တစ်ခုခု c1d city contact ကိုရိုက်ခဲ့တယ်ပေါ့ contact ရိုက်ခဲ့အန္တခေါင်ရင် contact မတွေ့ရဘူးလို့ပြောတယ်ဘာကြောင့်လဲကျွန်တော်တို့ကအဲ့ဒီ contact နဲ့ပတ်သက်တဲ့ route ကိုဖမ်းထားခြင်းမရှိလို့အခုကျွန်တော်ဖမ်းလိုက်မယ်မြေသောခံ c1d city contact ဆိုပြီးတော့ contact ကိုကျွန်တော်က close off function ကိုသုံးပြီးတော့ခေါ်လို့ရတယ်အလုပ်လုပ်လို့ရတယ်ဒါပေမဲ့ဒီခေါက်ကျတော့ကျွန်တော်က close off function တွေကိုလေ့လာတာမဟုတ်ဘူးဘာကိုလေ့လာနေရလဲcontroller ကိုလေ့လာတာအဲ့တော့ကျွန်တော် closer function ကိုခေါ်မယ်ねကျွန်တော်ရဲ့ controller ကိုခေါ်မယ်ဒီသင်္ကန်းအစားမှာကျွန်တော်ဒီဆောက်ထားတာအရင်သင်္ကန်းမှာအစားမှာကျွန်တော်အရင်သင်္ကန်းမှာအစားမှာကျွန်တော်ဒီဆောက်ထားတာ post controller ကိုဒီဆောက်ထားတာပြောလို့မှာအဲ့ post controller ကိုကျွန်တော်လမ်းခေါ်ပြီးမယ်ဆိုတော့ colon posts post c1dr ကို analia controller အဲ့ post controller မှာရှိတဲ့ method တွေကအများကြီးပဲ resource ကနေလာတဲ့ index method ရှိမယ် create method ရှိမယ် store method ရှိမယ်show method ရှိမယ် add method ရှိမယ် update method ရှိမယ် destroy method ရှိမယ်ကိုယ်ပိုင်ကိုယ်ပိုင် method ပါတိဆောက်ချင်တယ်တိဆောက်လို့မရအောင်လားရပါတယ် fuctr1 fuctr1 function my methodology method ဆိုပြီးတော့နာမည်ပေးပြီးတိဆောက်လိုက်မယ်ကိုယ်ပိုင် method လည်းတိဆောက်လို့ရတယ်အဲ့တော့ကျွန်တော် post controller ကိုခေါ်တော့ဟုတ်ပါပြီ post controller ကိုခေါ်ရင်သူ့ရဲ့ method တွေအလုံးလုံးနေမယ်အဲ့တော့ဘယ် method ကိုအလုံးလုံးဆီရှင်လဲindex ကိုအလုံးလုံးချင်းလေလုတ်စီချင်းလေဆိုရင် post controller ရဲ့ app ဆိုပြီးတော့ဟို post controller ရဲ့ et app ဆိုပြီးတော့ဘောပေါ့ app sign နေเนาะ index ကိုလမ်းခေါ်ပေါ့ဟုတ်တယ်မလားအကယ်၍ကျွန်တော်က tree ကိုအလုံးလုံးစီချင်းလေဆိုရင် post controller ရဲ့ cried create ကိုခေါ်ပေါ့နောက်ပြီးတော့ကျွန်တော် query method ကိုခေါ်ချင်တယ်ဆို my method ကိုလမ်းခေါ်ပေါ့ဟုတ်တယ်မလားဘယ်အခြေအနေမှာလဲ query string မှာ false လောက် contact လို့ data ကရိုက်ထည့်ခဲ့ရင်ဖြစ်စေ layer တစ်စက်အလုံးဝင်လာရင်ဖြစ်ပါစေအဲ့တော့ my method ကဘာလဲလဲဘာဖြည့်ထုတ်ပြီးမလဲဘာမှလောစံမထိုးရသေးဘူးထုတ်မယ်ဆိုရင် return ဆိုပြီးတော့ my method လို့ပဲဖြည့်ထုတ်လိုက်မယ်စလုံးလေးကြည့်ပါအောင် h1 ထပ်လေးနဲ့ဝင်ရလိုက်ပါအောင်မယ် h1 okay နောက်ဆုံးမှာကျွန်တော် semicolon make ရင်ပြန်လာတက်လိုက်မယ်မမေ့နဲ့ဘေးဒါကွန်တက်လို့ရိုက်ထည့်ရတယ်ကျွန်တော်က controller ကိုခေါ်မယ် controller ထဲမှာ my method ဆိုတဲ့ method ကိုခေါ်မယ်အဲ့ my method က return ပြတာ my method ဆိုတဲ့စာအုပ်ကို return ပြတာကျေးဇူးတော်တခြားတာဝန်တစ်ခုကိုခေါ်ကြတယ်ဆိုရင်လည်း index ကိုခေါ်ကြတယ်ဆိုရင်လည်းခေါ်လိုက်ပါ index မှာဘာတာဝန်ရှိတာလဲမရှိသေးဘူး index ကဖြည့်မထုတ်ဘူးဖြည့်မထုတ်တယ်လည်းပြန်လာရှိတာမရှိဘူးဟောဒီမှာကျွန်တော် contact ကိုတောင်းလိုက်ဖြည့်မထုတ်ရင်ဘလာပဲပုံနေနေမယ်ဖြည့်ထုတ်ချင်လည်းထုတ်လိုက် redirect return ဆိုပြီးတော့ int answer yes w r answer ပြီးတော့ semicolon ခပ်ပြီးတော့ normal research i int answer လို့ပြနေမယ် image တွေဘောပေါ်အောင်မှာ post ကျွန်တော်အသုံးပြုနိုင်တယ်အဲ့တော့မှာ pattern နှစ်မျိုးရှိရအောင်ပြုနိုင်တာ controller ကို back ခေါ်ရတယ် close off function ပေါ်ရလို့ close off function ကိုသုံးတာ ਨੇ close off function က cion sui ပြ close off function ကကြတော့သူကဘာ method တွေကိုလုပ်ရတာလဲ project အသေးဒီမှာသုံးတယ် project ကြီးလာပြီလုပ်ငန်းတွေများလာပြီဆိုရင်တော့ကျွန်တော် controller တွေကိုသုံးပြရမယ်ကျေးဇူးများတင်ပါတယ်ကျွန်တော် wifi ကိုလာပါ santitugora.org ပါ santitugora.org ဆိုတဲ့ website ကိုချက်ပြပါအောင်မယ်ဒါပါကျွန်တော်တင်ကန်းလာရောင်းစားတယ်အာတင်ကန်းလာလုပ်ပြီးရောင်းစားတာပေါ့ဗျာနော်တခြားဟိုဘယ်လိုလဲချောင်းတော့ပေါ့ကျွန်တော်လည်းအသေးစားလည်လာတာနော်အဲကျွန်တော်ပြင်ရှင်းပြရတယ်တော့မိတ်ဆွေတို့လွယ်သွားတာပေါ့ကျွန်တော်လည်းဆရာကြီးဆရာလည်လာတာနော်အာနိုင်ငံသားဆရာကြီးဆရာကျေးဇူးပါ